ရွာနေပူတဲ့ကိုယ်တွေလည်းဖြန့်လို့သာပင်လေပြမငါဖောင်းဝမ်းလာရှာလေညိုချိန်မှလည်းအိမ်သူမရသားသမီးတွေပြန်လန်းငကန်းငါဆောင်ကြရှာတနေ့တော့လေလေမောင်တိုင်းကြီးကြလို့လားဝမ်းနေစရာပင်လေငါဖန်တော်တဲ့တို့ရဲ့ပြန်လာချိန်ဟာနောက်ကျခဲ့ပြီနေဝင်တဲ့အခါဒီဟာငိုပြီးပဲကိုကတွဲလို့ကြမြေမိဘကိုတော့အပြစ်မတင်ဘယ်တော့ဘယ်မိဘမှမချဘူးသိကြသားတို့မင်းတို့ဖေးတွေမိတဲ့တူပဲမိဘတွေပြန်မပြောပါနဲ့ကွာနော်လုံးမကြွေးချင်သေးပါ